Hello မင်္ဂလာခင်ဗျာကျွန်တော်ဒီနေ့ပြပြသွားမှာတော့ page quality အနေနဲ့အစမ်းအဖြစ်အောင်ဘယ်လိုပြပြင်သွားရမလဲကျွန်တော် page မှာမသိနားမလဲပဲနဲ့ copy post copy connect တင်တဲ့အခါမှာဒီလိုမျိုး copy strike လာခဲ့ပြီးဆိုရင်ကျွန်တော်ဘယ်လိုမျိုး request review တင်ပြီးသွားရမလဲဆိုပြီးဒီနေ့ဒီပြအားလုံး process အသေးစိတ်လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမှာဖြစ်ပါတယ်ကျွန်တော် page မှာအကြောင်းအမျိုးမျိုးကြောင့်ကျွန်တော်ဒီမျိုး strike လာမှာ page quality အနေနဲ့ပြသွားခဲ့တဲ့ဒါမှမဟုတ်အဝါဖြစ်သွားခဲ့တဲ့ဆိုရင်ကျွန်တော် page မှာ post တွေ content တွေ blog တွေတင်နေလူအများစီကိုမရောက်ပဲနဲ့ဒီ page မှာရှိတဲ့ follower အနေနဲ့ပါစီပဲရောက်တဲ့အတွက်ကျွန်တော် reach engagement ကျသွားခဲ့တယ်အဲ့ဥစားလဲ profit လုပ်ပြီးသွားရမလဲဆိုပြီးဒီဗီဒီယိုမှာအားလုံး process အသေးစိတ်လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမှာဖြစ်အဲ့အတွက်ကျွန်တော် request review တင်ဖို့အတွက် link လေးဖွင့်ထား share အတွက်ကျွန်တော်အဲ့ link ထဲကျွန်တော် data ရေးတော့ပြပါမယ်ကျွန်တော်ပထမ step အနေနဲ့ဒီနေရာလာမှာကျွန်တော် page က copyright ထိထားတဲ့အတွက်ကျွန်တော်ဒီနေရာနဲ့ request review တင်ပြီးသွားမယ်အတွက်ကျွန်တော်ဒီ from တစ်ချက်နှိပ်ပြီးသွားပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီ user တစ်ချက်နှိပ်တော့ကျွန်တော်ဒီမှာဆိုရင်တော့ page ရဲ့နာမည်ရေးပြီးထည့်တော့မယ့်အတွက်ကျွန်တော်ဒီ page home ကျွန်တော်တစ်ချက်ပြန်သွားလိုက်ပါမယ်ဒီ process အတိုင်းအသေးစိတ်လုပ်ပြီးသွားလိုက်ပါကျွန်တော်အားလုံးအေးအေးဆေးဆေးကျွန်တော်ရှင်းပြပေးမယ်ဖြစ်ပါတယ်ဒီ user copy ကူးပြီးကျွန်တော်တစ်ချက်သွားမယ်ပြီးလို့ရှိရင်ကျွန်တော်တစ်ချက် page လုပ်ပြီးထည့်မယ်ကျွန်တော်နာမည်ထည့်တဲ့အခါမှာကျွန်တော် page မှာစလုံးအသေးအကြီးကိုတေချာလေးရွေးချယ်ပြီးမှထည့်တော့လိုက်ပါကျွန်တော် page မှာရှိတဲ့အတိုင်းပြီးလို့ရှိရင်ကျွန်တော် request review တင်မယ် admin နဲ့ email ထည့်သွားမယ့်အတွက်ကျွန်တော် email တစ်ခုကျွန်တော်ထည့်အဲ့တော့ကျွန်တော် email ထည့်ဖို့ဆိုရင်ကျွန်တော်ဒီတစ်ချက်သွားပြီးမှကျွန်တော်ဒီ email ကျွန်တော်တစ်ချက် copy ကူးလိုက်ပါမယ်ပြီးလို့ရှိရင်အခုနဲ့တစ်ချက်ပြန်သွားပြီးမှကျွန်တော်ဒီမှာ control v page လုပ်မယ်ပြီးလို့ရှိရင်ကျွန်တော်ဒီ asset တစ်ချက်နေပြီးမှကျွန်တော်ဒီမှာဆိုရင်ကျွန်တော် page link ကိုထည့်တော့မယ့်အတွက်ကျွန်တော်ဒီ page link copy ကူးမယ်ပြီးရင်အခုနဲ့တစ်ချက်ပြန်သွားပြီးမှဒီမှာ page လုပ်ထည့်မယ်နောက်တစ်ခုကျတော့ကျွန်တော် page quality အနည်းအဖြစ်တဲ့အကြောင်းနဲ့ပတ်သက်ပြီးတခြားလေး explain လုပ်ပြီးသွားမယ်အတွက်ကျွန်တော်အဲ့ဒီစာသားကျွန်တော်အားလုံးအစင်သင်လုပ်ပြီးထားတာရှိတဲ့အတွက်ကျွန်တော်အဲ့စာသားတစ်ချက် copy ကူးလိုက်ပါမယ်ဒီစာသားဖြစ်တဲ့အတွက်ကျွန်တော်ဒီစာသားကျွန်တော်တစ်ချက် copy ကူးမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုရင် page ရဲ့ URL link ပါညာအားလုံးထည့်ထားပြီးတဲ့အတွက်ကျွန်တော်ဒီစာကို copy ကူးပြီးသွားလိုက်ပါမယ်ပြီးလို့ရှိရင်နည်းနည်းချဲ့ပြီးမှကျွန်တော်ဒီမှာဆိုလို့ရှိရင်တော့ခုနကူးလာတဲ့ဥစ္စာ page လုပ်ထည့်ပြီးမှနောက်တစ်ခုကျတော့ကျွန်တော်ဒီမှာခုန page quality အနည်းဖြစ်တဲ့ screenshot ထည့်သွားမယ်ကျွန်တော်အစင်သင်လုပ်ပြီးထားတာရှိတဲ့အတွက်ကျွန်တော်ဒီ screenshot ကျွန်တော်တစ်ချက်ထည့်လိုက်ပါမယ်ထည့်လို့ပြီးတော့ခဲ့ပြီဆိုကျွန်တော်ဒီဥစ္စာတစ်ချက်နေပြီးမှကျွန်တော်ဒီမှာကျွန်တော်ရဲ့ account နာမည်ကျွန်တော်တစ်ချက်ထည့်လိုက်ပါမယ်အဲ့အတွက်ကျွန်တော်ဒီဥစ္စာတစ်ချက်သွားပြီးမှကျွန်တော်ဒီမှာ copy ကူးပြီးမှပြောမစင်ကျွန်တော်ဒီမှာ sign ထိုးတဲ့အနေနဲ့ဖြစ်တဲ့အတွက်ကျွန်တော် account နာမည်ရေးပြီးထည့်သွားပါမယ် account နာမည်ဆိုကျွန်တော်ဒီအခု request review တင်မဲ့ admin ရဲ့နာမည် email ထည့်တော့ပို့ပြီး right ဖြစ်တဲ့အတွက်ကျွန်တော်ဒီကနေ send ဆိုတာပို့လိုက်ပါမယ် send ဆိုတာပို့ရင်ကျွန်တော် I am not robot ဆိုကျွန်တော်ဒီ user တစ်ချက် process ရွေးခိုင်းတာဒါကြောင့်ဘာလို့ရွေးခိုင်းလဲဆိုအခုဒီ Tesla company ပါညာထွက်တဲ့ဒီဘယ်မှာ driver မရှိပဲ drive လုပ်တဲ့ဥစ္စာနဲ့ပတ်သက်တာ test လုပ်တဲ့အတွက်ကျွန်တော်ဒီ user submit လုပ်ပြီးသွားလိုက်ပါမယ်အဲ့ဒီ process ကျွန်တော်နောက်မှပြပြမယ်လောလောဆယ်တော့ဒီအနီရောင်နဲ့အစင်းရဖြစ်ဘယ်လို request တွေတင်သွားရဆိုအားလုံးအသေးစိတ်ပြပြပေးရပါတော့ဒီမှာတစ်ချက်ကြည့်မဆိုရင် from submit successfully ဆိုကျွန်တော်တင်တဲ့ဆိုလုံးဝအောင်မြင်သွားခဲ့ပြီဆိုတော့အကြောင်းပြောတဲ့အတွက်ကျွန်တော် okay ကျွန်တော်တစ်ချက်နေပြီးသွားမယ်ကျွန်တော်ဒီ process ပြီးတော့ခဲ့ပြီဆိုရင်နောက်တဲ့ process တစ်ခုနဲ့ request review တင်ပြီးသွားမယ်တော့ကျွန်တော် app process ကျွန်တော်ဒါရိုက်သွားမယ်ဒီနေ့တစ်ချက်လာပြီဆိုရင်ဒီစာသားလေးကျွန်တော်တစ်ချက်ပြန် copy ကူးပြီးသွားရပါမယ်ပြီးလို့ရှိရင်ကျွန်တော်အနေနဲ့တစ်ချက် page လုပ်ထည့်လိုက်မယ်ပြီးလို့ရှိရင်ကျွန်တော်ဒီကနေ submit ဆိုပြီးပုံမယ်ဒီ setup ပြီးတော့ခဲ့ပြီဆိုရင်နောက်ဆုံး setup တနေရာ request ပြီးတင်ပြီးတော့မယ်ဒါကြတော့ကျွန်တော် page quality အကြောင်းအမျိုးကြောင့် sharing ကြောင့်ဖြစ်စေ end-on content ကြောင့်ဖြစ်စေ copy ကြောင့်ဖြစ်စေအမျိုးဖြစ်တော့ခဲ့ပြီဆိုဒီနေရာနဲ့မဖြစ်မနေ request ပြီးတင်ပြီးသွားမယ်အတွက်ကျွန်တော်ဒီနေ့တစ်ချက်တော့တင်မယ် okay ကျွန်တော်ဒီမှာကြည့်မဆိုရင် delete all your post ဆိုပြီးရှိရ delete all your post ဆိုတော့ကျွန်တော် page မှာဘယ်နေရာအမှားလုပ်မိထားတယ်ဘယ်နေရာ sharing လုပ်မိထားတယ်ဘယ်နေရာဒီ copy post တင်ထားမိတယ်ကျွန်တော်ကိုယ်တိုင်သိရဆိုရင်အဲ့ဒီ content အဲ့ဒီ post ကိုတော့ဖြတ်လိုက်ပါတကယ်လို့ကျွန်တော်ဘယ်နေရာအမှားလုပ်မိထားတယ်ကျွန်တော်ကိုယ်တိုင်မသိဘူးဆိုရင်ကျွန်တော် page မှာရှိတဲ့ post content menu အားလုံးဖြတ်ပြီးမှ page မှာ admin အသစ်ခံပြီးမှအဲ့ဒီ admin အသစ်နဲ့ဒီ page မှာ post တင်တာ50 step ပြည့်သွားခဲ့ပြီတစ်ပတ်နှစ်ပတ်ပြည့်သွားခဲ့ပြီဆိုအဲ့ဒါမှကျွန်တော် request review တင်လို့ရတယ် page နဲ့ရှောင်းရင်းဆန်နဲ့ပတ်သက်ပြီး video အဆုံးထားလေးမှာကျွန်တော်တစ်ချက်ပြန်တော့ပြပြပေးမယ်အဲ့တော့ကျွန်တော်ဒီ user တစ်ချက်နေတော့လိုက်ပါမယ်နေတော့ကျွန်တော်ဒီပထမနေရာမှာကျွန်တော်အခုနောက် email တစ်ခုထည့်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ solution က page နဲ့ဖြစ်တဲ့အတွက်ကျွန်တော် page တစ်ချက်ယူထည့်ပြီးမှကျွန်တော်ဒီမှာဆိုရင် affiliate တင်မှာစာသားပေါ့နော်ပထမတော့တင်တဲ့စာသားကဒီစာသားဖြစ်တဲ့အခုတစ်ခါမှဒီစာသားကျွန်တော်တစ်ချက် copy ကူးမှတင်သွားလိုက်ပါမယ်အဲ့တော့ကျွန်တော်တစ်ချက် page လုပ်ထည့်ပြီးမှကျွန်တော်ဒီကနေ submit ဆိုပြီးနေလိုက်ပါမယ်submit နေပြီကျွန်တော်မှာ from submit successfully ဖြစ်သွားခဲ့တဲ့ကျွန်တော်ဒီဥစားတစ်ချက် okay နေလိုက်မယ်ဆိုတော့ Facebook demo review တဲ့ 100% ရောက်တော့ခဲ့ပါပြီဒီ setup ပြီးတော့ခဲ့ပြီဆိုဒီ page နဲ့ပတ်သက်ပြီးရှောင်းရင်းဆန်နဲ့ပတ်သက်အနေချင်းကျွန်တော်ပြပြပေးမယ်ဒီ page ကဘလို့အမှားကြောင့်ဖြစ်လဲဆိုတော့ဒီ page ကိုလည်းမသိနားမလဲပဲအခြား website ကတက်ပေါ်အလွယ်တကူ download ဆွဲမှာ edit လုပ်ပဲသူရဲ့ page မှာတင်ပြီးသွားတဲ့အတွက်ကျွန်တော်သူရဲ့ page မှာ strike လာပြီးအနီးဖြစ်သွားခဲ့တဲ့အကြောင်းမို့သူရဲ့ page ကိုလည်းအနီးဖြစ်မှာ reach မှာကျသွားခဲ့တယ်ကျွန်တော်ရှေ့ဆက်ပြီးမှဒီ page အမှားနဲ့ပတ်သက်အားလုံးဖယ်ရှားပြီးတဲ့အတွက်ကျွန်တော်ဒီ page
owner လည်းကျွန်တော်တေချာလေးပြပြပေးရပါတော့ copy post copy content copy စာသားတွေကိုဘယ်လို edit လုပ်ပြီးတင်သွားရမလဲ copy content နဲ့ corporate look နဲ့ဘယ်လို edit လုပ်ပြီးတင်သွားရမလဲဆိုပြီးအားလုံးကျွန်တော်တို့ Python မှာပြောပြချင်တယ်ဒီ page owner အားလုံးနားလည်သဘောပေါက်အခုဆိုရင်2တင်ထားတဲ့ content အားလုံးက real content original content copy content မှာပြန် edit လုပ်ပြီးတင်ထားတဲ့ကျွန်တော်အားလုံးအဆင်ပြေသွားခဲ့တယ် page တစ်ခု add ပြီးမှအဆင်ပြေတော့ကျွန်တော်နောက်ထပ် page တစ်ခု add တော့ကျွန်တော်ဒီ page owner ကိုလည်းအထူးကျွန်တော်ကျေးဇူးတင်ပါတယ်ဒီ page quality ပြန်စေးသွားခဲ့ပြီဆိုရင်ကျွန်တော်ရဲ့ page ကျွန်တော် channel မှာ screenshot နဲ့ live group ကျွန်တော်တင်ပေးမယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်တကယ်လို့လူချင်းမင်းမသိနားမယ်ရှင်အောက်က comment တစ်ဆင့်ဖြစ်စေ DM နဲ့တစ်ဆင့်ဖြစ်စေမြင်မြင်နိုင်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်